ပြီးတော့ကောင်းမွန်တဲ့လုပ်ငန်းဝင်ချေနေတယ်ဂုဏ်သိက္ခာရှိတဲ့လုပ်ငန်းဝင်ကိုလိုချင်နေဆိုရင်မိမိတို့ရဲ့အသက်ကိုမိမိတို့ပိုင်ခြင်းနဲ့ဆိုလို့ရှိရင်ဒီအာဏာရှင်ဖြုတ်ချရေးလှုံ့ဆော်မှုမှာအားလုံးပါဝင်ကြဖို့လိုပါတယ်။နိုင်ငံရေးခြေအနေတွေကိုမျက်ချင်မပြတ်ပါနဲ့မိမိတို့ပါနိုင်တဲ့နေရာကနေအမြဲတမ်းပါပါအခွင့်အရေးတွေကလှုံ့ဆော်နေတာတွေကိုမျက်ချင်မပြတ်စောင့်ကြည့်နေပြီးတော့မှပါဝင်ကူညီကြပါလို့ပြောခြင်းနဲ့မေလာတရနေ့ဖြစ်တဲ့ဒီကနေ့ဟာအလုတ်သမားနေ့မေဒေးဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီး6ရက်အကြာ2022ခုနှစ်ဖေဖော်ဝါရီ6ရက်နေ့မှာအင်အားထောင်ချီနဲ့စစ်အာဏာသိမ်းမှုကိုစန့်ကျင်ကြောင်းပထမဆုံးလမ်းမော်ထွက်လာတာဟာရန်ကုန်မြို့ကအထယ်ချုပ်အလုတ်သမားတွေဖြစ်ပါတယ်ထမင်းညိုင်ကိုစီနဲ့အထယ်ချုပ်အလုတ်သမားထောင်ချီဟာလမ်းလျှောက်ချီတက်ဆန္ဒပြပြီးတနင်္ဂနွေလုံးကပြည်သူတွေကိုစတင်လှုံ့နှိုးခဲ့သူတွေပါအဲဒီနောက်နိုင်ငံတော်စစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေမှာတောက်လျှောက်ပါဝင်ခဲ့ကြပါတယ်အနာသိမ်းပြီးလာပိုင်းအကြာမှာပဲစစ်ကောင်စီဟာအလုသမားရေးဆောင်ရွက်တဲ့အဖွဲ့အစည်းတွေအလုသမားတမကအဖွဲ့ချုပ်တွေကိုတရားမဝင်အသင်းတွေအဖြစ်ကြီးညာခဲ့ပါတယ်။အနာသိမ်းမှုနှစ်နှစ်ကျော်လာချိန်မှာတော့ဆေးရနာရှင်ကိုရှေ့ဆုံးကဆန့်ကျင်ဆန္ဒပြခဲ့တဲ့အလုသမားတွေရဲ့အခြေအနေတွေဘလို့ဖြစ်သွားပါဗလဲ။အနာသိမ်းမှုနဲ့အတူလုပ်ငန်းဝင်တွေမှာအလုသမားခွင့်ရေးလူအခွင့်အရေးနဲ့လောက်ခလာစာအခြေအနေတွေကဘလို့ပါလဲ။အလုသမားတမကတွေရဲ့ရည်တည်ခွင့်နဲ့အနာသိမ်းပြီးနောက်အလုသမားကဏ္ဍမှာဘာတွေပြောင်းလဲသွားတယ်လဲဆိုတာကိုမြန်မာနိုင်ငံလုံးဆိုင်ရာလုံသမားတမကများအဖွဲ့ချုပ် CTUN ကဗဟိုလုံမှုဆောင်ဖွဲ့ဝင်မြန်မာနိုင်ငံကုံထုတ်နဲ့ဆက်မှုလက်မှုလုံသမားများအဖွဲ့ချုပ် IWFN ရဲ့ဥက္ကဋ္ဌမက်ခိုင်စာအောင်ကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာမက်ခိုင်စာအောင်ရေမင်္ဂလာပါအာနာသိန်းနာအခုဆိုနှစ်နှစ်ကျော်ပြီဒီနှစ်လုံသမားနေ့ကတော့အာနာသိန်းပြနောက်၃ညမြောက်လုံသမားနေ့ပေါ့လေရန်ကုန်မြို့မှာလူမှုလှုပ်ရှားမှုကိုပထမဆုံးစတင်ခဲ့တဲ့လုံသမားခေါင်းဆောင်တွေပါဝင်ခဲ့တဲ့လုံသမားတွေအခုဘလို့အခြေအနေရှိနေတယ်လဲအရင်ဆုံးသိပြရစီခင်ဗျာလုံသမားတမကဖွဲ့ချုပ်တဲ့လုံသမားရေးလှုပ်ရှားတဲ့အဖွဲ့အစည်းတွေပေါ့နော်အားလုံးကဖိနှိပ်ခံနေရတယ်ဒီမှာခေါင်းဆောင်နေဆိုလို့ရှိရင်လဲဒါဟိုတချို့ဆိုလဲထောင်ထဲမှာပေါ့နော်တချို့ဆိုလဲအဲပုံချောင်နေကြရတယ်တချို့ဆိုလို့ရှိရင်လဲဒီဒီမိုကရေစီတိုက်ပွဲအတွင်းမှာတက်ပေးသွားကြရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့အခြေအနေကလွတ်လပ်တဲ့နိုင်ငံရေးအခြေအနေမှာမဟုတ်သလိုဒီအလုသမားအခွင့်အရေးကိစ္စတွေကိုလည်းလွတ်လွတ်လပ်လပ်ပြောလို့ရတဲ့အခြေအနေမျိုးမဟုတ်ဘူးဖန်စီကန်ထားရတဲ့အလုသမားခေါင်းဆောင်တွေကဘယ်နှဦးလောက်ထောင်ထဲမှာကျန်နေပါသေးလဲဘာမှုတွေနဲ့အများဆုံးတရားစွဲဆိုခံထားရပါသလဲခင်ဗျာကျမတို့ထောင်ထဲမှာရောက်နေတဲ့အလုသမားအခေါင်းဆောင်တွေအလုသမားကြီးလှုပ်ရှားတဲ့သူတွေကအဲ300ကျော်လောက်ရှိပါတယ်အများစုကတော့ကျမတို့ဒီအဲဒီပေါ့နော်အကြံဖက်ဖွဲ့စည်းတွေနဲ့ဆက်သွယ်တဲ့ပုံမှန်တွေပြီးတော့ကြတော့ဒီနိုင်ငံတော်ပုံကံမှုပေါ့နော်နိုင်ငံတော်သစ္စာဖောက်မှုပေါ့ဒီလိုမျိုးဒီပုံမှန်တွေနဲ့ဆွဆွဲခံထားရတာဖြစ်ပါတယ်ဒီအာဏာသိမ်းပြီးမရှိမနှောင်းမှာပဲစစ်ကောင်စီကလူ့သမားရေးဆောင်ရွက်တဲ့အဖွဲ့အစည်းတွေနဲ့လူ့သမားတမကအဖွဲ့ချုပ်တွေကိုတရားမဝင်အသိအဖြစ်ကြီးညာခဲ့တာပေါ့လေဆိုတော့အခုလူ့သမားရေးဆောင်ရွက်တဲ့အဖွဲ့အစည်းတွေတမကအဖွဲ့ချုပ်တွေကဘလို့လှုံ့ရှားဆောင်ရွက်နေရပါတယ်လဲခင်ဗျလူ့သမားတွေရဲ့ဒီချိုးဖောက်ခံနေရတဲ့ခွင့်ရေးတွေအတွက်ကိုအဖြည့်ရှင်းပေးဖို့ဆိုတာကြီးမားတဲ့စိန်ခေါ်မှုတွေဖြစ်တယ်ပေါ့နော်လက်ရှိချိန်နေမှာတော့ဒီအလုတ်သမားတမကဒီအလုတ်သမားရေးလှုပ်ရှားမှုပေါ့နော်အလုတ်သမားရေးလှုပ်ရှားမှုကမြေအောက်လှုပ်ရှားမှုဖြစ်သွားပြီဒါဒီမိမိတို့ရဲ့ဖွင့်ရေးချိုးဖောက်နေတဲ့ကိစ္စတွေကိုအလုတ်သမားတွေကပေါပေါထင်းထင်းထုတ်ဖော်ပြောလို့မရတော့ဘူးပေါပေါထင်းထင်းထုတ်ဖော်ပြောရဲဆိုလို့ရှိရင်ထုတ်ဖော်ပြောဆိုတဲ့အလုတ်သမားတွေကိုဒါလက်တော့ပြန်မှုတွေကပြင်းထန်တယ်ပေါ့နော်မိမိတို့လုပ်ငန်းခွင်ထဲမှာချိုးဖောက်ခံနေရတဲ့ကိစ္စတွေကိုမီဒီယာကိုတော့၎င်းအလုတ်သမားတမကဖွင့်ချုပ်ကောင်းကောင်းလေးကိုတော့၎င်းဒီဟာနှမ်းပြီးတော့မှတည်င်းပေးတယ်လို့ယူဆခံရတဲ့အလုပ်သမားတွေဆိုလို့ရှိရင်ဒါပြန်ပေးဆွဲခံရတဲ့ကိစ္စတွေပြီးတော့ဟိုချင်းချောက်ခံရတဲ့ကိစ္စတွေမတရားလုပ်ထုတ်ခံရတဲ့ကိစ္စတွေနော်စစ်တပ်ကိုပြောပြီးတော့ဖန်ခိုင်းလိုက်မယ်ဆိုတဲ့ကိစ္စတွေအများကြီးဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျမတို့ကအခုဒါအမြောက်လှုပ်ရှားမှုအနေနဲ့လုပ်ရတဲ့အခါမှာအရန်ကိုအကန့်အသတ်ဖြစ်တယ်သို့တော်လည်းကျမတို့အနေနဲ့ကအလုပ်သမားတွေဒီခံစားနေရတဲ့အခက်အခဲတွေဒီစက်ရုံတွင်လုပ်ငန်းခွင်တွင်ဖြစ်ပေါ်နေတဲ့အခြေအနေတွေကိုအမြဲတမ်းမျက်ခြေမပြတ်ပေါ့နော်စောင့်ကြည့်နေပြီးတော့သတင်းယူပြီးတော့သတင်းထုတ်ပြန်တာတွေကိုဟိုစောင့်ရွက်ပေးနေတယ်ပေါ့နော်ဟုတ်ကဲ့ပါတစ်ဆက်ထဲမှာဒီလက်ရှိစက်ရုံလုပ်ရုံတွေကအထူးသဖြင့်အထယ်ချုပ်ပေါ့လေလုံသမားတမကတွေရဲ့ဖွဲ့စည်းခွင့်အခြေအနေတွေကဘယ်လိုဖြစ်သွားပြီလဲလွတ်လပ်တဲ့လုံသမားတမကတွေကတော့အနေနဲ့ကတော့လုံးဝမဖွဲ့နိုင်တော့ဘူးလုံသမားတွေမိမိတို့ကသာမိမိတို့အစည်းအဝေးတွေလုပ်ညီလာခံတွေခေါ်နော်မိမိတို့ရဲ့ခက်ခဲတွေကိုကိုပတာကိုအဲဆွေးနွေးပြီးတော့မိမိတို့ဘာလုပ်ချင်လဲဆိုတော့လုပ်ငန်းစဉ်တွေမိမိတို့တောင်းဆိုချင်တဲ့အချက်တွေကိုဒါ
အရင်လိုမျိုးဆွေးနွေးပြီးတော့မှအဖွဲ့အစည်းကိုဖွဲ့စည်းတယ်ရည်ရွယ်ချက်တွေကိုချမှတ်ပြီးတော့ဖွဲ့စည်းတယ်ဆိုတဲ့ဒီမိုကရေစီနှိကျဖွဲ့စည်းထားတဲ့သမဂ္ဂဆိုတာဒီအာဏာရှင်လက်အောက်မှာကျမတို့လုံးဝမဖွဲ့နိုင်ဘူးအာဏာသိမ်းပြီးနောက်မှာအလုပ်သမားတွေရဲ့အခြေခံရပိုင်ခွင့်တွေဆုံးရှုံးတာလူ့အခွင့်အရေးချိုးဖောက်ခံရတာတွေကဘလောက်အတိုင်းအတာတည်ဆိုးရွားလာပါသလဲခင်ဗျအဲ့ဒီလိုချိုးဖောက်ခံရလို့အမားတို့အဖွဲ့ချုပ်ကိုလာရောက်တိုင်ကြားတဲ့အမှုတွေကရောနှိမ့်လိုက်ဆိုရင်ဘလောက်ရှိပါသလဲစည်းရင်းပြုစုထားသလောက်သိပါရစေခင်ဗျအဲ့တော့လောကမခွင့်ရေချိုးဖောက်မှုတွေကတော့ပြင်းပြင်းထန်ထန်ကိုဖြစ်နေတယ်။ဥပမာအဖြစ်ကျမတို့လောလတ်စွာသင်္ဘင်ဖွဲ့စည်းခွင့်ကိုချိုးဖောက်ခံရတဲ့ကိစ္စပေါ့နော်။အဲ့တော့ဒီလောလတ်စွာသင်္ဘင်ဖွဲ့စည်းခွင့်ဆိုတာကျမတို့လောကမအခွင့်အရေးများအားလုံးရဲ့အခြေခံအရင်အမြစ်ဖြစ်တယ်ပေါ့နော်။ဒီသမဂ္ဂတွေဖွဲ့စည်းခွင့်မရှိတော့တော့ဘသူကနေလောကမတွေရဲ့အခွင့်အရေးအတွက်ကိုပြောမှာလဲ။ဒီရဲ့နောက်ဆက်တွဲအနေနဲ့ကျမတို့အခုပြင်းပြင်းထန်ထန်ဖြစ်နေတာကအဓမ္မလောအားခိုင်းစေမှုဖြစ်ပါလေ။ဒီအချိန်မိုးတွေခိုင်းပြီးတော့လောအားကမပေးတဲ့ကိစ္စတွေ။နော်တနင်္ဂနွေနေ့တွေခေါ်ပြီးလောအားကမပေးတဲ့ကိစ္စတွေ။ထမင်းစားချိန်မှာတော့လောကမတွေကဒီထမင်းစားချိန်အပြေးအဝကိုမစားဘဲနဲ့နော်အလုပ်ကိုတန်းလုပ်နေရတဲ့သူတွေ။မနက်အလုပ်ချိန်9နာရီခွဲဝင်ရမယ့်ကိစ္စကို6နာရီခွဲ9နာရီလောက်ကလာပြီးတော့မှအလုပ်ဝင်နေရတဲ့ကိစ္စမျိုးတွေပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဒီအမျိုးသမီးအလုပ်သမားတွေဆိုလို့ရှိရင်လည်းဒါကိုယ်ဝန်ဆောင်တဲ့တွေဆိုရင်အများအပြားကဒါအလုပ်ထုတ်ခံရတယ်။ဆိုတော့ဒီလူမှုဖူလုံရေးခန်းစားခွင့်တွေဆိုတာလည်းကျွန်တော်တို့အခုမရှိတော့ဘူးပေါ့နော်။ပြီးတော့လာစားပြေးခွင့်နဲ့အလုံးနာခွင့်ဆိုတဲ့ဟိုခွင့်တွေဆိုတာလည်းဒါအရင်တော့ရခဲ့တယ်ဆိုတာအခုအိမ်မက်ဖြစ်သွားပြီ။အဲ့တော့ကျမတို့ဒီအလုပ်သမားအခွင့်အရေးတွေနော်ဆုံးရှုံးနေတဲ့ case တွေကိုကျမတို့ကောက်ခံထားတာဆိုလို့ရှိရင်အမှုပေါင်းကဒီ2022ခုနှစ်မှာ148မှုရှိတယ်အခုဒါအေးဒီပေါ့2023ခုနှစ်လေးလပိုင်းအထိဆိုရင်ကျမတို့ကောက်ခံထားတဲ့အမှုကအမှုပေါင်း40ကျော်ရှိပါတယ်ခုဆိုရင်နိုင်ငံတကာအမှတ်တံဆိပ် brand တွေကလည်းထွက်ကြတာပဲရှိတယ်အမားတို့ကလည်းထွက်ကြဖို့တောက်လျှောက်ဆော်ဩနေတာပေါ့လေဆိုတော့စက်ရုံတွေကအလုပ်သမားအခွင့်အရေးချိုးဖောက်တဲ့အခါမှာသူတို့ချုပ်လုပ်ပေးနေတဲ့ brand တွေကိုပေးဖို့တိုင်ကြားတာတွေကိုအမားတို့လှုပ်လာလှုပ်ရင်ကောအဲ့ဒါကဘယ်လောက်ထိလှုပ်ဖြစ်တယ်လဲခင်ဗျအဲ့တော့ brand တွေကဘယ်လောက်လှုပ်ပေးနိုင်လဲလို့မေးတယ်ပေါ့နော် brand တွေကဘာမှမလှုပ်ပေးနိုင်ပါဘူး brand တွေကဘယ်လိုလှုပ်သိနိုင်မှာလဲစက်ရုံမှာဘာဖြစ်နေလဲဆိုတာဒီစက်ရုံမှာဟို post လေးပါအဓမ္မ client ဆေးမှုဟိုပြင်းပြင်းထန်ထန်ဖြစ်နေတဲ့ကိစ္စမှာတော့သူတို့မရှိပါဘူးပြောရင်သူတို့ကမရှိဘူးလို့ပဲသိရမှာပဲလေနော်အဲ့တော့ audit ကိုသွားတယ် audit ကိုလွှတ်တယ်ဆိုလို့ရှိရင်လဲစက်ရုံကနေ audit မလာခင်တည်းကဒီအလုပ်သမားတွေကိုပြောထားပြီးသားအလုပ်သမားတွေကိုအဲဒီ audit လာလို့ရှင်ပေါ့နော်အားလုံးကောင်းတယ်လို့ပြောနော်နှမို့ဆိုရင် order မရပဲနေမယ်ဆိုတာမျိုးတွေခိုင်းဟိုဘာမင်းဘာဖြေဆိုတာတွေကိုသင်ကြားထားပြီးသားဖြစ်တယ်ပေါ့နော်အဲ့တော့အလုပ်သမားတွေကလည်းဒီဖိအားတွေကြောင့်မလို့ audit လာတဲ့အခါကြလို့ရှင်ဒါသူတို့သင်ထားတဲ့အတိုင်းဖြေတယ်တချို့အလုပ်သမားတွေဆိုလို့ရှင်ဒါအမှန်တိုင်းပေါ့နော်သူတို့ကြုံတွေ့နေရတဲ့လုပ်ငန်းခွင်အခြေအနေစိုးရတဲ့အခြေအနေတွေကိုတင်ပြတယ်အဲ့လိုလုပ်သမားတွေဆိုလို့ရှိရင်ဒီ audit တွေပြန်သွားတာနဲ့ဒီဖိအားပေးမှုတွေကိုကြုံရတယ်။တော့အဲ့တော့နောက်တစ်ခေါက်ဘသူကမှဒီ auditor တွေကိုလည်းဒီစိုက်ုံမှာဖြစ်နေတဲ့အခြေအနေမှန်တွေကိုရှင်းပြတာမျိုးတွေမလုပ်တော့ဘူးပေါ့နော်။ကဲအဲ့တော့နောက်ဆုံးသိသွားတယ်ပဲထားပါတော့ချိုးဖောက်မှုတွေရှိတယ်ဆိုတာသိသွားတယ်ပဲထားပါတော့။ဘသူနဲ့ရှင်းမှာလဲပေါ့နော်ဒီချိုးဖောက်မှုတွေကို။အဲ့တော့စိုက်ယုံပြောလိုက်လို့စိုက်ယုံဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့လုပ်ပါမယ်လို့ပြောတော့အဲ့ဒီမှာဒီစက်ရုံမှာချက်လက်တွေကိုပို့ပြီးအခြေအနေတွေကိုပို့ပြီးကောင်းအောင်လုပ်ပေးလိုက်ပါပြီလို့ဘယ်လိုမျိုး brand ကအတည်ပြုနိုင်မလဲ။ဘာဖြစ်လို့ဆိုတော့စက်ရုံမှာကောင်းလားမကောင်းလားဆိုတာကိုနော်ပြောပေးမယ်သမဂ္ဂဆိုတာလည်းမရှိဘူး။စောင့်ကြည့်စစ်ဆေးတဲ့ရန်တရားလည်းမရှိနိုင်ဘူး။ဒါကြောင့်မလို့ဒီ brand တွေကနေပြီးတော့မှအလုပ်သမားတွေကိုနော်ဒီသူတို့ရဲ့အခွင့်အရေးတွေကောင်းမွန်စွာပုံမရရှိဖို့ဆိုတဲ့ကိစ္စလုံနေတယ်ဆိုတာလုံးဝလိန်ညာလှည့်ပြားနေမှုပဲဖြစ်တယ်လို့ကျွန်မကပြောချင်ပါတယ်။ပြီးခဲ့တဲ့နှစ်မှာဆိုရင်လောက်ခလာစာတိုးပေးဖို့တောင်းဆိုခဲ့တာတွေရှိခဲ့ပါတယ်ခင်ဗျဆိုတော့ဒါကစစ်ကောင်စီလက်ထက်မှာရောဖြစ်နိုင်ပါမလားဒီအကြမ်းဖက်ဒီစစ်ကောင်စီရဲ့လက်အောက်မှာအလုပ်အားကတောင်းဆိုတဲ့ကိစ္စဟာဘလို့မှမဖြစ်နိုင်အဲ့တော့တောင်းဆိုလို့ရတယ် strike လုပ်လို့ရတယ်ဆိုတော့အဲ့ဒီဆန္ဒပြမှုတွေကတစ်ရက်နှစ်ရက်နဲ့ပြီးသွားမှာဒါပေမဲ့လစာတော့တိုးမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျမတို့ဒီအလုပ်ရှင်တွေကနော်သူတို့ပူပေါင်းပြီးတော့ဒီလုံနေကြတာဖြစ်တယ်အဲ့တော့စက်ရုံတရုံမှာလာစာတိုးပေးလိုက်တယ်ဆိုရင်နောက်စက်ရုံတွေမှာလည်းလူ့သမားတွေကဆန္ဒပြပြီးရင်လာစာတိုးရမယ်ဆိုတော့ဒီပေါ့နော်စဉ်းစားချက်တွေရသွားမှာအလုပ်ရှင်တွေကစိတ်ပူတယ်ဒါကြောင့်မလို့ဘယ်စက်ရုံမှာမှဆန္ဒပြပြီးတော့လူအားကကောင်းဆိုလို့လောက်ခလာစာတိုးမြင့်သွားမယ်ဆိုတဲ့ဟာမရှိပါဘူးအဲ့တော့လုံကြည့်ပါပြီးခဲ့တဲ့ကျမတို့ဒီနှစ်ကဒီပေါင်ချိန်ပေါ့နော်စက်ရုံမှာဆန္ဒပြပြီးတော့ဒါစာတိုးတောင်းတယ်ပေါ့ဘာဖြစ်သွားလဲ
စန္ဒပြတဲ့ကိစ္စကိုစစ်တပ်ကဝင်လာပြီးတော့ဒါချိန်ချောက်မှုတွေစောင့်ကြည့်မှုတွေလုပ်တယ်ပြီးတော့အလုပ်သမားကောင်းကောင်းတွေဆိုတဲ့လူတွေကိုအလုပ်ထုတ်ပလိုက်တယ်ပြီးသွားပြီဘာလို့အားကဘာမှမတိုးသွားဘူးစက်ရုံမှာပြုတ်ရင်ပြောင်းလဲမှုဆိုတာဘာမှမရှိတော့ဘူးเนาะအဲ့တော့ဒီအလုပ်သမားတွေအလုပ်ပြန်ရဖို့အတွက်ကိုဦးစားပေးပြီးတော့လုံးပန်းရတဲ့အနေအထားမျိုးဖြစ်သွားတယ်ပေါ့เนาะဟုတ်ကဲ့ပါ EY လုံးမဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့လေအမားတို့အဖွဲ့ချုပ်ကကန့်ကွက်နေတာကိုသိရပါတယ်ဆိုတော့အဲ့ဒီကိစ္စကိုလည်းပြောပြပါအောင်ခင်ဗျာဒီအကလုံးနေတဲ့စီမံချက်နဲ့ပတ်သက်ရင်ကျမတို့မြန်မာလေးပါ Alliance အဲအလုပ်သမားတပ်ပေါင်းစုကနေပြီးတော့ကန့်ကွက်ထားတယ်တပ်ပေါင်းစုမဟုတ်တဲ့တပ်ပေါင်းစုထဲမှာမပါတဲ့အဖွဲ့အစည်းတွေကလည်းမိမိတို့သဘောမိမိတို့ရဲ့အဖွဲ့အစည်းတွေရဲ့ဒီမူဝါဒတွေကိုပေါ့နော် statement တွေထုတ်ပြန်ထားတယ်အဲ့တော့အတိုးချုံးပြောရရင်တော့ကျမတို့အဲမြန်မာနိုင်ငံကုန်ထုတ်ဆက်မှုအလုပ်သမားအဖွဲ့ချုပ်တခုတည်းတင်မဟုတ်ဘူးပေါ့နော်မြန်မာနိုင်ငံမှာရှိတဲ့အလုပ်သမားတမကအဖွဲ့ချုပ်တွေအလုပ်သမားရဲ့ဒီအထူးသဖြင့်ပေါ့နော်အာနာသိန်းမသိန်းခင်ကာလမှာရက်တည်ခဲ့တဲ့အလုပ်သမားအဖွဲ့ချုပ်တွေအားလုံးကစန့်ကျင်တာဖြစ်တယ်ဒီ2022ခုနဲ့2023အဲဒီပေါ့နော်ဟိုဘဏ္ဍာရေးနှစ်မှာဆိုလို့ရှိရင်အထက်ချုပ်လုပ်ငန်းကဝင်ငွေက6.8 billion dollar ရှိပါတယ်ဒါ17လအတွင်းဝင်တဲ့ပတ်စံပေါ့နော်အဲ့တော့အထက်ချုပ်လုပ်ငန်းမှာဒီနေ့ကျမတို့အလုပ်လုပ်နေတဲ့အလုပ်သမားဥယျာ4သိန်းခွဲရှိပါတယ်ဆိုတော့ဒီ၄သိန်းခွဲကသူတို့ရဲ့လစာကိုတွက်မယ်ဆိုလို့ရှိရင်6.8ဘီလီယံဒေါ်လာရဲ့600ခိုင်နှုန်းအောက်မှာပဲရှိတယ်အဲ့တော့ဂျန်တဲ့ပတ်စံတွေကเนาะအလုတ်ရှင်နဲ့စစ်တပ်နဲ့ကရတယ်ပြီးတော့ brand တွေကနေအကျိုးအမြတ်တွေရနေတာဖြစ်တယ်အဲ့တော့ဒီနေရာမှာအရေးကြီးတဲ့ဟာတစ်ခုမှကျွန်တော်တို့မိမောင်းထိုးပြရမယ်ဆိုလို့ရှိရင် brand တွေဒီအဒီပေါ့เนาะစစ်တပ်ဒီဒီဘီလီယံနဲ့ချီနေတဲ့ရတဲ့ပတ်စံကိုဘယ်မှာသုံးတာလဲနိုင်ငံသားဝင်ငွေကိုစစ်တပ်ကဒီလူကျမတို့ပြည်သူတွေကိုတတ်ဖြတ်တဲ့နေရာမှာသုံးနေစစ်သုံးရင်နေလက်နက်တွေနဝယ်တဲ့နေရာမှာသုံးတာဒီလိုမျိုးအလုပ်ဒီစစ်တပ်ကိုလုခွင့်ပေးလိုက်တယ်ဆိုတာဗာလဲဆိုတော့ကျမတို့လူတွေကိုပိုတတ်ပြီးတော့ကျမတို့လူနိုင်ငံကိုနောင်ဆယ်စုနှစ်ပေါင်းများစွာသူတို့အုပ်ချုပ်နိုင်အောင်ပံ့ပိုးနေတာလို့ကျမတို့မြင်ဖို့လိုတယ်အဲ့လိုဆိုရင်ကျမတို့ဒီနေ့လုံသမားတွေကြုံတွေ့နေရတဲ့အာဓမခိုင်းစိတ်မှုတွေဂုံသိက္ခာမရှိလုပ်နေရတဲ့လုပ်ငန်းခွင့်မျိုးတွေမှာကျမတို့ကနောက်နှစ်ပေါင်း10နဲ့100နဲ့ချီပြီးလုပ်နေရမယ်အနေအထားမျိုးဖြစ်သွားမယ်။ဒါကြောင့်မလို့ဒီနေ့ကျမတို့ကဒီမသေးယုံတမယ်ပေါ့နော်တယောက်စာအတွက်တောင်မှဒါမလုံလောက်တဲ့လောက်ခလာစာနဲ့ကျမတို့ဒီလုပ်ငန်းကိုမလိုချင်ဘူး။ဒါကြောင့်မလို့မြန်မာပြည်ကနေပြီးတော့မှအထက်ချုပ်လုပ်ငန်းမှာရှိတဲ့လုပ်ငန်းဒီပေါ့နော် brand တွေလည်းထွက်သွားပါနိုင်ငံခြားကုမ္ပဏီတွေအားလုံးထွက်သွားပါဆိုတာကျမတို့ပြောတာဖြစ်ပါတယ်အဲ့တော့ make project ကိုကျမတို့ကကန့်ကွက်တယ်ဆိုတာလည်းအဲ့ဒါပါเนาะဒီအလုပ်ရှင်နဲ့เนาะ brand နဲ့အကျိုးစီးပွားစစ်တပ်ရဲ့အကျိုးစီးပွားအတွက်သာဖြစ်တယ်အလုပ်သမားတွေရဲ့အကျိုးစီးပွားလုံးဝမရှိဘူးပြီးတော့စစ်တပ်ကိုဟိုတရားဝင်မှုပေးနေတဲ့စီမံချက်တစ်ခုလည်းဖြစ်တယ်ပေါ့နော်ဒါလို့ဆိုတော့ဒီ make program ကိုဆောင်ရွက်နေတဲ့သူတွေအားလုံးကစစ်တပ်နဲ့သဘောတူစာချုပ်တွေထုတ်ရပါတယ်နော်ဒီ memory of understanding လို့ခေါ်တဲ့နှစ်ဖက်နားလည်မှုစာကျွမ်းလာတဲ့လက်မှတ်ထိုးပြီးတော့မှမြန်မာပြည်မှာဒီလိုစီမံချက်တွေကို run လို့ရတာပါအဲ့တော့ကျမတို့ကစစ်တပ်နဲ့ပူးပေါင်းဆောင်ရွက်နေတဲ့မြည်သည့်ဖွဲ့စည်းပုံမှာလက်မခံဘူးဒါကြောင့်မလို့ main project ကိုရပ်ဖို့ဆိုတာကိုကျမတို့က EU ဒီ parliament မှာရော EU commission မှာရောဒီ EU မှာရှိတဲ့ဖွဲ့စည်းတွေကိုကျမတို့အခုပြောနေတာဖြစ်ပါတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့ပေါ့လေအာနာမသိန်းခင်နဲ့အာနာသိန်းပြီးနောက်မှာအလုသမားကဏ္ဍနဲ့ပတ်သက်လို့ထင်သာမြင်သာပြောင်းလဲသွားတာဆိုရင်ဘာဖြစ်မလဲလက်ရှိအခြေအနေကိုအချင်းချင်းပြောပါဆိုရင်ဘယ်လိုပြောလို့ရနိုင်မလဲခင်ဗျအခွင့်အရေးဆိုတာလုံးဝမရှိတော့အခွင့်အရေးလို့ပြောရင်လုံးအလုတ်ချိန်လို့ပါတော့တသက်မှတ်မှတ်အရင်တော့လိုမျိုးကျွန်တော်တို့မရနိုင်တော့ပိတ်ရက်တသက်မှတ်မှတ်မရနိုင်တော့လုပ်ငန်းခွင်ထဲမှာဂုဏ်သိက္ခာရှိရှိလုံးလို့မရတော့အမျိုးသမီးတွေလုံးဝလုံခြုံမှုမရှိဘူးလုပ်ငန်းခွင်ထဲမှာအော်ကျမတို့လုံးကျမကြီးနဲ့ပတ်သက်ပြီးတော့လည်းလုံးဝဒီဆောင်ရှားမှုတွေမရတော့ဘူးပေါ့နော်ကျမတို့ပတ်စံတာစစ်တပ်ရဲ့ရန်နေရာတွေကိုလူမှုကုလုံရန်နေရာတွေကိုကျမတို့ပေးနေရတာကျမတို့မှာဘာမှမရှိတော့ဘူးအဲ့တော့အလုတ်ကန်အမားကန်ချက်လည်းမရှိတော့ဘူးဒါကြောင့်မလို့ဒါဒီကောင်းချုပ်အနေနဲ့ကျမပြောချင်တာကတော့စစ်အနာရှင်လက်အောက်မှာတော့ကျမတို့ဒီလိုခြေနေမျိုးမှာပဲအများရန်လုံနေရမယ်ဒါကြောင့်မလို့ကျမတို့ဒီနေ့ရနေတဲ့နော်ကျွန်းတာကျမတို့ခိုင်းစေခံရတဲ့လုပ်ငန်းတွေကိုကျမတို့လက်တလုံးမှာစွန့်လွတ်ပြီးတော့မှပိုကောင်းတဲ့လုပ်ငန်းခွင့်တွေရဖို့ကိုကျမတို့တိုက်ပွဲဝင်နေပါတယ်
ဒါကြောင့်မလို့လောက်သမားတွေအားလုံးအနေနဲ့လည်းဒီနေ့ကျွန်တော်မေဒေးနေ့ဟိုပါပေါ့နော်ကျွန်တော်လောက်သမားတွေကိုပြောချင်တဲ့စကားကတော့မိအခွင့်အရေးဆိုတာမိမိတို့အခွင့်အရေးဆိုတာမိမိတို့ကိုယ်တိုင်တိုက်ယူမှာရတယ်တစုံတစ်ယောက်ကနေကျမတို့ကိုနော်ဟိုစိတ်ကောင်းစိတ်လာကောင်းနဲ့လာပေးတဲ့အရာမျိုးမဟုတ်ပါဘူးဒါကြောင့်မလို့ကျမတို့ဒီဒီပို့ပြီးတော့ကောင်းမွန်တဲ့လုပ်ငန်းဝင်ခြေနေတွေဂုဏ်သိက္ခာရှိတဲ့လုပ်ငန်းဝင်ကိုလိုချင်နေဆိုရင်မိမိတို့ရဲ့အသက်ကိုမိမိတို့ပိုင်ခြင်းနဲ့ဆိုလို့ရှိရင်ဒီအာနာရှင်ဖြုတ်ချရေးလှုံရှားမှုမှာအားလုံးပါဝင်ကြဖို့လိုပါတယ်။နိုင်ငံရေးခြေနေတွေကိုမျက်ခြေမပြတ်ပါနဲ့။မိမိတို့ပါနိုင်တဲ့နေရာကနေအများရန်ပါပါ။အခွဲချုပ်တွေကလှုပ်ဆောင်နေတာတွေကိုမျက်ခြေမပြတ်စောင့်ကြည့်နေပြီးတော့မှပါဝင်ကူညီကြပါလို့ပြောချင်တယ်။အားလုံးကျမတို့လက်တွဲပြီးတိုက်ပွဲဝင်တဲ့အခါမှာအောင်ပွဲကိုသေချာရရှိမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုလိုမြန်မာနိုင်ငံကိုဖြည့်ချပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။